ငါလာတော့ချစ်သူဖြစ်နေတော့ဗဒန်ဘယ်လောက်ကြာပါလဲဗဒန်3နှစ်ကျော်ပါပြီเนาะ3နှစ်နဲ့ဘယ်လောက်လဲအခု6လာဆို3နှစ်နဲ့6လာပေါ့ကောင်းလား Facebook မှာเนาะ online မှာပဲစတွေ့ပြီးတော့ငန်းကောင်လိုက်ကြိုက်တာမကြိုက်ပါဘူးတကယ်ချင်းနေပဲရှိသေးရဲ့သူကယူစကားလာပြောကွာအချိလိုက်သေးရဲ့မပြောပါနောက်ပိုင်းကျမှအရှိုးဝဲမှာတွေ့တယ်အဲကျမ်းမြမှာတွေ့ပြီးတော့ခင်သွားခင်ပြီးတဲ့နောက်ပိုင်းမှာစကားတွေပါပြောပြတယ်ပေါ့အဲ့ရနေမှာချစ်သူတွေဖြစ်သွားကြတယ်เนาะအင်းစကားတွေလိုက်ခဲ့ရမလို့မလို့ရှိခဲ့ခဲ့ခဲ့တော့မရှိဘူးเนาะဆိုတော့မြန်မာကြိုက်တော့သွားလဲကိုကြိုက်ကိုလည်းသူကြိုက်တယ်ဆိုတော့တိတယ်တော့ကဲကဲမရှိဘူးဆိုတော့ဒီစကားတော့မပြောကိုဒီစကားတော့သူကြမပြောလိုက်အောင်သူအဲ့လိုကိုမကြိုက်ခင်နဲ့ကြိုက်ပြီးနေတော့ဘာမှကိုယ်ကမရှိဘူးเนาะမကြိုက်ခင်နဲ့ကလည်းဟိုဟာဖြစ်တာဟိုတငယ်ချင်းပဲလေမကြိုက်ခင်တငယ်ချင်းကြိုက်ပြီးတော့လည်းကိုလည်းတငယ်ချင်းနေလို့ပဲတငယ်ချင်းလို့မောင်နှမရေလို့သူသူလိုတာလဲကိုပြောပေါ့เนาะကိုလိုတာလဲသူပြောနေတယ်မဲလို့ပဲသွားနေကြတယ်နှစ်ယောက်ကရှိပါရဲ့ရံပစ်တာတော့ရှိတယ်ဒီမနေ့တော့အဲ့လိုပဲစိတ်ကောက်ပြီးတော့တယောက်တက်သွားတာဗျာဟုတ်ဒါမဲ့လည်းပြီးရင်မေ့သွားတာပဲဗောနော်ဟိုညဘက်ဖြစ်ကြရင်နောက်နေ့မနေ့ကျရင်ဒီတိုင်းပဲတော့ရစီရဆက်သွားရခါကြရင်နှစ်ရက်လောက်နေလို့ရှိရင်အဲ့နေနဲ့ငါဟိုနေ့ကဘာလို့ရံပစ်လဲဆိုမသိတော့မသိတော့မေ့သွားသူလည်းမေ့သွားကျော်လည်းမေ့သွားခါလေးစိတ်ကတော့လူစားဟိုဒေါသထွက်တာလို့ဘာလို့လဲထင်ရခက်တယ်လေဒင်ကလေးကိုထစ်နေဆိုဖြစ်သွားကိုယ်လည်းမမြင်လိုက်ဘူးအဲ့ကျတော့ဖြစ်လိုက်တယ်ဗောနော်ဒါပေမဲ့ခဏလေးတော့ကိုယ်လည်းပြန်ပြီးတော့မေ့သွားတာပဲကြာကြီးလည်းမခံစားနိုင်ဘူးမောတယ်သူကသူ့ကိုစိတ်ကောက်တာပုံများတယ်သူပဲကောက်သူပဲကောက်တခုခုကိုလူကြောင်လေးတောင်ကောက်တာများတီတီမမမဟုတ်ဘူးအဲ့လိုမျိုးနဲ့ဒီခါလေးကြာရင်ဘာမဟုတ်နော်ဘာမဟုတ်ပြင်သူ့ကိုလိုက်ပြောတာလေသူဘလုံးမတရားကန်ကင်တာမကန်နဲ့လို့ပြောလိုက်ပြောတာတော့အဲ့လိုသူဘလုံးကကျွန်တော်ကန်ပြီးသူကမောမောကြီးအိတ်တော့အဲ့လိုကာရကြရင်လည်းအဲ့လိုကိုကတနေ့လုံးယူရင်အရှူတင်နေရိုက်တနေ့လုံးရိုက်သူကဘေးကလိုက်ဆောင်ပြင်ရှူတင်ပြီးရရင်ကျွန်တော်ညဘလုံးတော့ကန်တော့ဘလုံးတော့ကန်ပြင်သူကမထားနိုင်တော့အဲ့သူ့ကိုလိုက်ဆောင်ချောက်ရတာလေဘလောက်မောမဲလို့တယ်မလားအဲ့လိုအဲ့ဒါလေးနဲ့အရန်ကြီးကြီးမှတော့မရှိဘူးနော်တသေးလေးနေပဲဖြစ်တာများတယ်ကျန်ဘောကြာဆိုရင်တော့ဟိုဖြစ်တယ်သူမြတ်ကျော်တော်တူတယ်လို့ပြောတာခါလေးကျန်တွေ့သူ့သူ့ကိုကျွန်တော်ညီမလို့ပဲထင်တယ်အားလုံးပါလေအခုတည်းကချိုးဆိုတူလို့ရှင်ညီမလို့ပဲထင်တာဟိုတခါတော့မှသူ့เจ้าမှာသွားကြို့တာသူ့သူကတော့ဗာစိုက်ကိုတက်နေရတာမသိကျန်ကျောတငယ်နေတာကန်နေမှာသူ့သွားကြို့တော့သူကရောက်လာရောက်လာပြီးတော့ကျောတငယ်ကအဲ့တော့သူ့မမြင်ဘူးသေးဘူးသူတော့သူ့ကျောညီမတင်လို့ပြန်မယ်လေးဆိုတော့မိကောင်မလေးမလာသေးဘူးလေးတဲ့စောင့်နေရတယ်မင်းညီမမလို့တဲ့အဲ့တော့နှစ်ယောက်ကတော့တော်တော်တူပါရဲ့ဟုတ်ဝင်တူတာလေးဝင်တူတာကတော့မင်းကလေးကတော့မင်းကလေးလို့ပေါ့နော်ယောက်ျားလေးကယောက်ျားလေးလို့ပေါ့အရင်တော့တော့မတူတော့ပါဘူးအဲသူလည်းသူရှိသွားရင်သူလည်းအလုပ်တွေလုပ်လာပြီဆိုတော့ကိုလည်းနားလေလာပြီးတော့တူနေတန်လန်းတော့ပြောနေကြတယ်။တော့ပြောမပြောဘူး။ဆိုရအများကြီးပဲပြောတော့။စိတ်ကောက်တာတော့ရှော့လို့မရဘူး။ဘာဖြစ်လို့လဲဆိုတော့အဖြစ်နေမှာပဲတောက်ချောက်ကနောက်လည်းဖြစ်နေအောင်ပါပဲဆိုတော့တိသွားပြီလေ။ပထမတော့သူ့ကိုရှော့ဖို့ကြိုးစားတယ်မရဘူးဖြစ်နေမှာ။မပြောတော့ဘူးလေ။စိတ်ကြိုင်မကောက်တော့ဘူးလေ။စိတ်ကြိုင်တော့မကောက်တော့ဘူး။ခဏပဲခဏပဲပဲနော်။ဒီတော့ပြောနေစီလားသူ့အမေကတူတူငါပြောစကားနည်းနည်းနားထောင်နားထောင်သေးချင်နားထောင်ပါရဲ့သူများပြောတာနားထောင်နေဒါမဲ့သူများပြောမယ်ကိုကြိုက်မှာကိုကလှုပ်တာဟိုတော့နားတော့နားထောင်လည်းလှုပ်လိုက်လှုပ်ချင်မှာလှုပ်တော့ဟုတ်တယ်ဟုတ်ဟုတ်ကဲ့ပါဒါနေ့အောင်လုံးချစ်ကြရင်အပိတက်ပိတက်တွေကဒါလည်းဆောင်မရှိရှင်ပြောရပါပြောနားထောင်လဲဆိုလဲပိတက်လေးအဲယူမလဲယူမလဲစောစောလဲမေးကြတန်းစီတော့ယူမှာကတော့ယူမှာဒါမဲ့အဲ့လိုလေနှစ်ယောက်ကအခုမှကျွန်တော်ကလည်းလှုပ်တွေစားလှုပ်ဖြစ်တယ်ပြီးတော့ตัวละกูตะนั้นนี่ตัดบาริตัดเนี่ยหว่าผิดเนี่ยคาจาตู้มาละตู้แพลนจี้ชื่อเจ้ามาเจ้าแพลนจี้ชื่อก็ตั้วတော့ตั้วနေจ๋าเลยตั้วတော့ตั้วနေจ๋าตะนี้ก็ยောက်ตั้วมาบ่เนาะยောက်ตั้วได้คาจามาเว้ยเปียวมาเจ้าเราโจโจเปียวท่านเจ้าผิดตาญาเนาะไปเกษาไม่สู้ไอ้หลูอะคู่เปียวไล่ไม่ผิดดอกอูเนี่ยเอาแต่จิ๊กๆบีลงจ๋าสู้เตจาโลชินจ๋าเปียวบ่มาเลยหลูจิ๊กๆปิ๊ดเลยจิ๊กๆปิ๊ดเลยก็หมูบ่ปะสนก็สู้เนี่ยแล้วไม่ปี้อูดูบันซาวก็ป่องเนี่ยอ่ะไม่รู้
อยู่ได้ขาจะมาให้อยู่จับอีกลุมาไล่ดอโอเคมาได้เจ็บไปแต่เดี๋ยวก็ได้ทําไม่ได้ปิดแต่จีโลเราจะเราเนี่ยก็တော့တော့ချောက်ก็တော့တွေးပြီးတော့လောက်ချောင်းမှုရောရှိနေမှာပဲပြီးတော့အခုနောက်ပိုင်းလဲ तू make creation နဲ့ပတ်သက်ပြီးတော့လဲ तू လုံးချင်တာလေးရှိတယ်ကျွန်တော်နဲ့လုတ်ပေးနိုင်တယ်ကျွန်တော်ပတ်ဝန်းကျင်မှာလဲလုတ်ပေးနိုင်တယ်အများကြီးပဲလုတ်ပေးခြင်းညတယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကအစင်းစင်းမဖြစ်သေးတဲ့အပိုင်းနေဖြစ်နေတော့လေဟိုသူ့ဘက်ကလဲအဲ့အတော့ကိုပြင်ဆင်နေတယ်ကျွန်တော်ဘက်ကလဲပြင်ဆင်နေတယ်ဆိုတော့ကျွန်တော်တို့ပံ့ပိုးမဲ့လူတွေနဲ့လဲတိုင်ပင်ပြီးပြီသူတို့ဘယ်ရည်လုတ်ပေးခြင်းညမခက်တာကျွန်တော်အချိန်မရဘူးဖြစ်နေအခုရပိုင်းနေရလေအခုဒီကားရဲ့ကိစ္စရဲ့နဲ့တော့တခြားကျောင်းရောဘာကိစ္စရနေပါများနေသူကလည်းကိုတန်းတန်းတက်နေတယ်ဆိုတော့ပကြီဘူးပြန်တက်နေတယ်ဆိုတော့အဲ့လားလေးပြီးသွားပြီးတော့အခြေခံပြီဆိုလို့ချင်းတော့သူဟိုဘယ်လိုပြောမလဲကျွန်တော်တို့ရင်မထဲမှာလှုပ်ချင်နေတာရှိပြင်နေတယ်ဗောဒီပြင်နေတယ်ဗောနော်ပြင်နေတယ်ပြင်နေတယ်တခုရောက်တဲ့ပြည့်သွားပြီအချိန်ကူကြရင်တော့ဖြစ်သွားမှာဟုတ်အဲ့တော့အဲ့ဒီခါကြာလို့ရှင်အားပေးပါလို့ဒီစတင်ပါတယ်လို့ဟုတ်